ောင်လေးဖြစ်ချင်တာဆိုလို့ရှိရင်ဥမာပြောရမယ်ဆိုရင်မောင်လေးကဒီတရုတ်ဆောင်လုံးလုံးချင်တာဒါပေမဲ့ကိုကတကယ်လုံးလုံးနေရတာဒီလိုက်စေးတွေပါတယ်ဒီလိုက်စေးတွေကလည်းချိုးပြီးတော့ဒီလိုက်စေးတွေလုံးနေရတယ်ဒါပေမဲ့ဈေးမြောင်းချင်ဒီလိုတရုတ်ဆောင်လုံးလုံးချင်တာဆိုတော့โอเคဒါပေမဲ့အခုကိုရဲ့ဒီအလုပ်ကိုလုံးလာရတဲ့အပေါ်မှာငါကအရေးပါတယ်ပေါ့အဲ့လိုမျိုးပြန်ခံစားရတယ်အဲ့ဟုတ်အဲ့ဒီလေးတွေဘိုင်လေးလာရင်ကြော်ဖြတ်နေရလဲဆိုတော့ကို့အချိန်တစ်ခုရောက်လာမယ်လို့ထင်တာပေါ့နော်ဒီလိုမျိုးဘယ်လိုပြောရမလဲကိုရဲ့အချိန်တစ်ခုရောက်လာရင်ကိုဘယ်လိုပြင်ဆင်ရမလဲအဲ့ဟာကိုငါဘယ်လိုဘာပြင်ဆင်ချက်တွေလိုအပ်လဲဆိုတော့ပုံစံမျိုးကိုအဲ့လေးတော့လေ့လာဖြစ်ပါတယ်ပေါ့မဟုတ်ပါဘူးကိုကဒါကတော့မောင်နှမကြီးလိုပါပဲအဲမတ်ချေတင်နေတာအပြင်မှာတော့ကို့မောင်နှမကြီးလိုပဲဆိုတော့အကုန်လုံးပုံမှန်လေးလေးပြောရပါတော့ပုံမှန်လေးလေးပြောပြောအဲ့လိုစားနောက်တဲ့အဲပြီးတော့မတ်ချေတင်ရတဲ့သဘောကောင်းတယ်သဘောကောင်းတော့တခုဆိုလဲကို့မောင်လေးကိုဆွဲဆွဲခေါ်ပြရပါတော့အဲ့လိုဆွဲခေါ်ပြီးတော့အကုန်လုံးကတော့နှစ်ယောက်တွဲမြင်နေကြတော့ဒီလိုလေးထင်တာပေါ့အဲ့အပြင်မှာတော့တကယ်တော့တော့မောင်နှမကြီးလိုဒီအလုံးမှာကျတော့ကိုရီးယားဓာတ်ပုံရိုက်လို့မယ်ဆိုမောင်နှမလိုရိုက်လို့မပြရတော့မတ်ချေတင်တဲ့အဲမောင်လေးနဲ့ကြာလဲဒီရိုရက်တချင်းလေးရိုက်ထားဆိုဒီပုံလေးကလည်း romance လေးထည့်ရိုက်ပြီးတော့အကုန်လုံးအလုပ်ပဲတင်ကြမိုင်းမီယာမိုင်းမီယာလို့ပါအဲမိုင်းဆိုလို့ရှိရင်လည်းကျွန်တော်မေမေဝါစမာမီမာမီလို့ပဲခေါ်တာအဲအလုပ်တွေပါရေးဆိုလို့ရှိရင်လည်းမိုင်းကအဲ့လိုပွဲတက်တွေပါရေးလာရေးဆိုလို့ရှိရင်လည်းတချို့ပွဲတက်တွေကဇုံတွဲလေးတက်ခိုင်းစေချင်တာဆိုတော့အမိုင်းကတော့ဒီစေးပြောလိုက်တယ်မောင်လေးကိုလည်းအမပြောပေးထားတယ်ဘယ်လိုဘယ်လိုပြောလဲအဲ့လိုပုံမေလေးလေးပဲ family တိုက်သွားဆိုတော့အဲ့လိုပေါင်းဖြစ်သွားမတ်ချေတင်တဲ့အကြတော့ဒီ line ball ဘောင်းမှာဆိုလို့ရှိရင် line ball ဘောင်းမှာဆိုလို့ရှိရင်စကားအသိမပြောဖြစ်ဘူးဒီအပြင်မှာဆိုလို့ရှိရင်အဲ့လိုပြောဖြစ်တယ်ပေါ့နော်ပြောဖြစ်တယ်ဆိုတာဒီလိုပါပဲခင်ခင်မေမေဆက်ဆာနာတော့ပါပဲအဲ့တော့ကိုကိုအမေကလည်းခင်တတ်တယ်ပေါ့ဒီတွေ့ရဲ့အကုန်လုံးကမှသူ့ရဲ့သားသမီးလိုပဲအဲ့တော့ပြုံးနေရောက်လို့ရှိရင်လာလေပါညာအဲ့လိုမျိုးပဲမေမေကအဲ့လိုပြောတာပေါ့ဟုတ်ကဲ့အခုဆိုလို့ရှိရင်ဒီကားရဲ့မဲ့ဒီ UC တို့ဆိုလို့ရှိရင် KE ပါထွက်လို့ဆိုရင်ကျွန်တော်တို့အိမ်မဲလာတယ်လို့အဲ့လိုမျိုးမိသားစုတွေဆိုအဲ့လိုမျိုးခေါ်တာဟုတ်ကဲ့အထင်မလဲကြပါနဲ့လို့ကျွန်တော်တို့ကတကယ်မောင်မိုင်းလို့ပါပဲလို့ဟုတ်ကဲ့ပါ